အားလုံးမင်္ဂလာပါကျွန်တော်ဒီနေ့ဆက်ပြီးတော့ Jamovi နဲ့ Statistics တွက်ချက်တဲ့အကြောင်းအရာတွေကိုဆက်လက်ပြီးတော့ဖော်ပြပေးမှာဖြစ်ပါတယ်ကျွန်တော်ကတော့ဒေါက်တာဝင်းခိုင်ပါပြည်သူ့ကျန်းမာရေး2 view 2 data တူဖြစ်ပါတယ်2 data အနာဆိုင်ရာဗဟုသုတတွေ Statistics တွက်ချက်ခြင်းဆိုင်ရာအသိပညာတွေကိုဝင်မြပေးနေတာဖြစ်ပါတယ်ကျွန်တော်ဒီနေ့ Jamovi မှာကျွန်တော်တို့data variable တွေကိုကျွန်တော်ဘယ်လို variable လုပ်မလဲအဲ့ထဲမှာကျွန်တော်တို့ရဲ့เนาะ variable value ကိုဘယ်လိုကျွန်တော်တို့ပေးမလဲဆိုတာတွေကိုဆက်လက်ပြီးတော့တင်ပြပေးမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော် Jamovi เนาะ file မျိုးကိုเนาะဖွင့်ထားတယ်Jamovi ကျွန်တော်အခုဘာ data မှမခေါ်ရဘူး variable originalဖွင့်လိုက်ရင်ပေါ်တဲ့เนาะ variable 3ခုရှိတယ်အဲ့တော့ကျွန်တော်အရှိမ video တစ်ခုနဲ့ကျွန်တော်တင်ပြပေးခဲ့ပြီး Jamovi ပဲကိုကျွန်တော်တို့တခြားက file ကိုဘယ်လို import လုပ်မလဲပေါ့เนาะဆိုတော့ import ကရင်ကျွန်တော်တို့တွားလိုက်မယ်ကျွန်တော်ဒီနေ့ example ပြချင်တဲ့ file ကြီးကเนาะ Microsoft CSV file ကြီးအ file ဖြစ်တယ်ဒီ file ကြီးကိုကျွန်တော်ရဲ့Jamovi ပဲကိုကျွန်တော် import လုပ်လိုက်မယ်เนาะimport လုပ်လိုက်တဲ့အခါမှာကျွန်တော် default အနေနဲ့ပါမယ် ABC အုံးကိုတော့ကျွန်တော်မလုပ်ချင်ဘူးကျွန်တော်ဖယ်လိုက်မယ်ပေါ့เนาะဒါဆိုရင်ကျွန်တော်တို့ Jamovi ပဲကိုကျွန်တော်တို့ကျွန်တော် import လုပ်လိုက်တဲ့ file ဝင်လာပဲပေါ့เนาะဆိုတော့ data ကိုကျွန်တော်တစ်ချက်ကြည့်မယ်ဆိုရင်ကျွန်တော်တို့ဒီ line ကျွန်တော်တို့တွေ့ရမယ်ပေါ့เนาะဆိုတော့ကျွန်တော် import လုပ်ပြီးချင်းမှာကျွန်တော်တို့ဒီ variable ရဲ့เนาะဒီidentity ရမမှန်နေဘူး variable မှာ description တွေမရှိဘူးပေါ့เนาะဆိုတော့ဒါတွေကိုကျွန်တော်တို့ကဘာပြန်ပြောရမလဲဆိုလို့ရှိရင် variable เนาะ variable တွေတက်မယ် variable value တွေကိုကျွန်တော်ကပြန်ပေးရမှာဖြစ်ပါတယ်အဲ့တော့ variable တက်မယ် variable value ပေးဖို့အတွက်ကတော့ကျွန်တော်တို့ဒီမှာ edit ထဲမှာကျွန်တော်ကတွားလို့ရတယ်ပေါ့เนาะအဲ့တော့နံပါတ်1ကတော့ဒါ ID ဆိုတဲ့အတွက်ကျွန်တော်က ID number ပေါ့เนาะID number ဒီ Jamovi မှာအထူး variable တစ်ခုပါတယ်အဲ့ဒါတော့ ID ပေါ့เนาะအဲ့ဒါပြီးရွေးပေးမှရပြီများအဖြစ် integer နဲ့ပဲကျွန်တော်ကထားမယ်ပေါ့ဒါနံပါတ်1เนาะတစ်ခုပြီးသွားပြီနံပါတ်2 gender ပေါ့ဒါဆိုရင်ဒါ gender of respondent ဆိုတာမျိုးကျွန်တော်တို့ပေးလို့ရပြီเนาะ and then gender ဒီများအဖြစ်တော့ကျွန်တော်တို့ကnominal ပဲကျွန်တော်ထားတယ်အဲ့တော့ရှေ့မှာပဲကျွန်တော်ပြောခဲ့တယ် nominal ကိုကျွန်တော်များအဖြစ် integer နဲ့ပဲထားတယ်integer နဲ့ထားပြီးတော့ကျွန်တော်ဒီမှာเนาะ value label ကိုကျွန်တော်က label နဲ့ကျွန်တော်ပေးရမယ်အဲ့တော့ဥမာ1နဲ့เนาะ2နဲ့ရှိတယ်1ဒီကျွန်တော်ကပါပဲဆိုတော့ male 2ဒီ female ဖြစ်တယ်ပေါ့အဲ့တော့ကျွန်တော်ဘာမှမလုပ်စရာမလိုဒီ1 2ကိုเนาะ override လုပ်ပြီးတော့ကျွန်တော်တို့ကရေးပေးလိုက်တာနဲ့ကျွန်တော်က label value ပေးပြီးတာဖြစ်သွားတယ်ပေါ့ဒါဆိုရင် male က1 2ကfemale ပေါ့เนาะပြီးရင်ကျွန်တော် race ပေါ့เนาะ race ဒါပဲဘာတူပဲ race ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ် race of a respondent ပေါ့เนาะအဲ့တော့ကျွန်တော်တို့ race မှာကျွန်တော်ဒီမှာကြည့်မယ်ဆိုရင်သူကများအဖြစ်တော့ nominal ပဲเนาะ race ပဲ nominal ပဲကျွန်တော် integer နဲ့ပဲကျွန်တော်ထားလို့ရှိရဲအဲ့တော့ကျွန်တော် race ကျွန်တော်မှတ်မိပါ1ဒီ Chinese and 2ဒီMalay and 3D ကျွန်တော်ကIndian ပေါ့အစပြင်ကျွန်တော်ကဒါမျိုးကျွန်တော်ကပေးလိုက်ပြီဒါဆိုရင်ကျွန်တော်ရဲ့ race ဆိုတဲ့ number ကိုကျွန်တော်တို့1 2 3ကျွန်တော်variable value ပါပေးပြီးတာဖြစ်သွားပြီ and then ကျွန်တော်တို့ဒီကျန်တဲ့5ခုပေါ့เนาะကျန်တဲ့5ခုကကျွန်တော်တို့က weight စေ government တွေ soap တွေcommunity maps တွေအဲ့ဟာပြီးကျွန်တော်တို့ကlike scale ပေါ့เนาะအဲ့တော့ကျွန်တော် question တွေကဒီမှာကျွန်တော်provide လုပ်ပေးထားတယ်ကျွန်တော် question က comment မှာပဲကျွန်တော်ထည့်ပေးထားတယ်ပေါ့เนาะဒီမှာကျွန်တော်ဒီ question မှာဒီ question 1ဒီကျွန်တော် weight နဲ့ဆိုင်တာ 2D government နဲ့ဆိုင်တာ 3D soap use of soap နဲ့ဆိုင်တယ် 4D risk communication 5D ကျွန်တော်ကဒီ medicine ပေါ့ဆိုတော့ဒါအားလုံးဒီကျွန်တော်က like scale ဖြစ်တဲ့အတွက် like scale ဒီကျွန်တော်ကဘာလဲဆိုလို့ရှိရင်ordinal နဲ့ကျွန်တော်ကထည့်ကြရပေါ့เนาะဆိုတော့ဒီ5မျိုးဒီအတူတူပဲဖြစ်တဲ့အတွက်ကျွန်တော် edit မှာတစ်ခုချင်းစီလိုက်ပြီးတော့ကျွန်တော်ပေးနေစရာမလိုဘူးကျွန်တော်ဒီ5ခုကိုတပြိုင်တည်းကျွန်တော်ကဘာလို့လိုက်လို့ရပြီဆိုတော့ရွေးလိုက်လို့ရတယ်ပေါ့နော်ရွေးလိုက်ပြီးတော့ကျွန်တော်အပြိုင်နဲ့ကျွန်တော်ကordinal data ဖြစ်ကြောင်းတပြိုင်နဲ့ပြောလိုက်လို့ရတယ်ပေါ့
and then ကျွန်တော်တို့ရဲ့ဒီမှာเนาะဒီ level ပေါ့เนาะ level မှာပဲကျွန်တော်တို့ကเนาะဒီ one ဒီ strongly disagree เนาะ2ဒီ agree ဆိုအဲ့ဟာကိုပဲကျွန်တော် level ကိုအခါပဲကျွန်တော်တို့ကဒီမှာ5ခုလုံးတစ်ပြိုင်ပဲပေးလိုက်ဖို့ရတယ်ပေါ့เนาะဆိုတော့ဒါ1ဒီstrongly disagree 2ဒီကျွန်တော်တို့ကเนาะ disagree 3D ကျွန်တော်တို့က neutral เนาะစဖြင့်ကျွန်တော်တို့ဒီကောင်ကိုမလုပ်တော့ရရဲဆိုတော့ဒီ5ခုကို label value အတူတူတပြိုင်နဲ့ဒီကိုစပတ်မှတ်ပြီးတော့ပေးဖို့ရပါတယ်เนาะဆိုတော့ကျွန်တော်5ခုလုံးကိုတပြိုင်ပဲစပတ်မှတ်ပြီးတော့ကျွန်တော်တို့ဒီ5ခုရဲ့ label ကိုတပြိုင်ပဲကျွန်တော်တို့ပေးလိုက်ပါတယ်เนาะဒါဆိုရင်ကျွန်တော်တို့ဒီ5ခုလုံးဒီဘာဖြစ်သွားပြီလဲဆိုတော့ data မှာကျွန်တော်ကြည့်ပါရင်ဒီပိုင်း disagree strongly disagree ကဘာဖြစ်သွားလဲဆိုတော့ label value ကတက်ပြီးပါဖြစ်သွားပါတယ်เนาะဒါ label value ကျွန်တော်တက်ပြမယ်variable ကျတော့ကျွန်တော်ကဒီမှာเนาะquestion เนาะ question description ကတော့ကျွန်တော်တစ်ခုချင်းစီပဲကျွန်တော်ဒီမှာထည့်ထားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အမှ question number 1ဒီကျွန်တော်ကဟာရှေ့ကြီးတော့မရဘူးပေါ့เนาะရှေ့ကြီးမရဘူးသူတက်မှတ်ထားတဲ့အလုံးကြီးအတွက်เนาะအဲ့လောက်ပဲကျွန်တော်ရတယ်အဲ့တော့ကျွန်တော် question ရဲ့ပါတော့เนาะ question ကိုကျွန်တော်ကထည့်လိုက်မယ်ဆိုရင်ဒါဥရဲ့เนาะဒီ variable ရဲ့ value เนาะဖြစ်သွားတယ်ပေါ့အဲ့တော့နံပါတ်2 government ဆိုပဲဘာတူပဲဒီမှာကျွန်တော်ရတော့ကျွန်တော်ဘာလုပ်လိုက်မယ်ဆိုရင် description မှာထည့်ထားလိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီ question ဟာဘာကိုမေးတယ်ဆိုတာကျွန်တော်တို့ဘာဖြစ်သွားနိုင်လဲဆိုတော့တိထွားနိုင်ပါတယ်เนาะဆိုတော့ကျွန်တော်တို့ဒီ variable value နဲ့ကျွန်တော်တို့ဒီ data library ကိုကျွန်တော်တို့ကဒါဒီလိုမျိုးကျွန်တော် data ကိုပြင်ဆင်ရတာဖြစ်ပါတယ်အဲ့တော့ဒါမျိုး data ကြီးကျွန်တော်ပြင်ဆင်ပြီးပြီဆိုမှကျွန်တော်တို့တွက်ချက်မဲ့เนาะနေရာမှာအစင်တင်ဖြစ်နေတဲ့ data အဖြစ်ကျွန်တော်ရရှိမှာဖြစ်ပါတယ်ဒါဆိုရင်အခုဆိုရင်ကျွန်တော်တက်ဆိုင်ရာဒီvariable ရဲ့เนาะ type တွေနဲ့ဥရဲ့ variable value တွေဥရဲ့เนาะ variable name တွေအကုန်လုံးကျွန်တော်ဘာဖြစ်ပြီပဲဆိုတော့ပေးပြီးသွားပြီအစင်းင်းဖြစ်သွားပြီပေါ့เนาะဒီအစင်းင်းဖြစ်တဲ့data file မျိုးကိုကျွန်တော်ကနောက်တစ်ခါဆက်ပြီးတော့သုံးခြင်းတဲ့အတွက်ကျွန်တော် Jamovi file ဖြစ်ကျွန်တော်ရဲ့Jamovi ထဲမှာကျွန်တော်တင်ထားမယ်ပေါ့เนาะဒါကိုကျွန်တော် example like a scale ဆိုပြီးကျွန်တော်နာမည်ပေးထားတယ်ပြီးရင်ကျွန်တော်ဒီ file ကိုပဲနောက်ပြီးတော့ဆက်ပြီးတော့တွက်ပြမယ်ပေါ့เนาะဆိုတော့ဒီ example like a scale ကိုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့နာမည်ပေးလိုက်ပြီးတော့ Jamovi Jamovi OMV file ဖြစ်ကျွန်တော်တိတ်လိုက်မယ်ပေါ့အဲဆိုရင်ဒီ file လေးပြီးကျွန်တော်ရဲ့ဒီ computer ထဲမှာနောက်ပိုင်းဆက်ပြီးတော့analyze လုပ်ဖို့အဆင်သင့်ဖြစ်တဲ့ data လေးအဖြစ်ရရှိသွားပြီပေါ့เนาะဆိုတော့ကျွန်တော်ဆက်ပြီးတော့ပဲ analysis ဆက်ပြီးတော့ဘယ်လိုလုပ်မလဲဆိုတော့ပြောပြပေးပါအောင်မယ်ကျွန်တော်ရဲ့ဒီနေ့ video လေးရပြီးတော့မှကျွန်တော်ထင်ပါတယ်ပစုံအရာရရှိသွားမယ်ထင်ပါတယ်လိုက်မှုကြည့်ပါကိုရရှိသွားတဲ့အကြောင်းပါပြီကျွန်တော်ရဲ့ comment မှာရေးပေးလို့ရတယ်တကယ်လို့မရှင်းမှရှိမယ်ကျွန်တော်ရဲ့ comment မှာလာရောက်ပြီးတော့မေးမြန်းပေးနိုင်ပါတယ်တကယ်လို့ဒီ video ကမိတ်ဆွေရဲ့တငယ်ချင်းတယောက်ယောက်ကိုအကျိုးရှိစေမယ်လို့ထင်လို့ရှိရင်မိတ်ဆွေရဲ့တငယ်ချင်းစီကိုဒီ video လေးကိုshare ပေးလို့ရပါမယ်ကျွန်တော်ရဲ့ Jamovi เนาะ Then with Statistics with Jamovi series ကိုပဲဆက်လက်ပြီးတော့အားပေးခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube channel ကို like လုပ်သွားပြီးပါ subscribe လုပ်သွားပြီးပါအားလုံးကျမ်းမာချမ်းသာကြပါစေ